အားလုံးပဲမင်္ဂလာပါဆက်သက် sharing ခုနကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ညဝပေးသွားမယ့်အကြောင်းအရာကတော့ AutoCAD Intermediate Lesson အနေနဲ့ပေါ့နော်ဒီ dimension test တွေကို rotate ဘယ်လိုလုပ်မလဲဆိုတာကိုပြပေးသွားမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် dimension က30ပေဆိုတဲ့ကဏ္ဍလေးကဇောက်ထိုးဖြစ်နေရပေါ့နော်အဲ့ဒါအတက်ပြန်လို့ရှင်နေဆိုလို့ရှိရင်ဒီ dimension ကို mirror ခောက်လိုက်မယ်ဆိုလို့ရှိရင်လည်း30ပေကအတက်မဖြစ်သွားဘူးအဆောင်တိုင်းပဲဖြစ်နေမှာ rotate လိုက်မယ်ဆိုလို့ရှိရင်လည်း180 degree နဲ့ rotate လိုက်မယ်ဆိုလို့ရှိရင်လည်းကဏ္ဍကအတက်ပြန်မဖြစ်သွားဘူးပေါ့နော်အဲ့ကဏ္ဍကိုကျွန်တော်တို့ဒီပုံမှန် dimension ထိုးသလိုပဲဒီလိုအတက်ဖြစ်ရှင်နေပေါ့နော်အတက်ဖြစ်ရှင်နေဆိုလို့ရှိရင်ဘယ်လိုပြင်ရမလဲဆိုတော့ကိုပြရတဲ့ dimension ကို select ပေးမယ် ch enter ဆိုပြီးတော့ property box လေးကိုခေါ်မယ် properties box ကြာလာလို့ရှိရင် test ဆိုတဲ့ရဲ့ခေါင်းစဉ်အောက်မှာ test ဆိုတဲ့ခေါင်းစဉ်အောက်မှာ test view direction ဆိုပြီးရရှိတယ်အဲ့ test view direction က right to left ဖြစ်နေတာကို left to right ကိုပြောင်းပေးပါမယ်ဒါဆိုလို့ရှိရင်သူရဲ့30ပေဟာစာအတက်ဖြစ်သွားမယ်နောက်ထပ် dimension ကို select ပေးမယ်ကိုပြောင်းချင်တဲ့ dimension ကို select ပေးမယ် test ရဲ့အောက်က test view direction မှာ right to left ကနေပြီးတော့ left to right ကိုပြောင်းမယ်ပြီးလို့ရှိရင် rotation ပေါ့နော်ဒီ test ရဲ့ rotation ကိုလည်းကိုကြိုက်သလို degree ထားပေးလို့ရတယ်အဲ့ဒီ test view direction ရဲ့အပေါ်မှာ test rotation ဆိုတာရှိတယ်အဲ့ rotation ကို30ထားချင်လို့ရှိရင်30ပေါ့နော်60ထားချင်လို့ရှိရင်60ဒီ test ကို rotate ကိုကြိုက်သလိုလုပ်လို့ရပါတယ်ဒီဟာဆိုရင်40ပေပြောင်းပြန်ဖြစ်နေတော့ဒီအောင် select ပေးမယ် select ပေးပြီးသွားလို့ရှိရင် test view direction မှာ left to right ပြောင်းပါမယ်ဒီလိုလုပ်ငန်းခွင်ထဲမှာပေါ့နော်ဒီလိုမျိုး client ပဲဖြစ်ဖြစ် main ကွာပဲဖြစ်ဖြစ်အဲ့လိုပေးလိုက်တဲ့ drawing တွေမှာဒီလိုမျိုးအဆင်မပြေတာဖြစ်နေလို့ရှိရင်မြန်လေးနဲ့ပြောင်းလို့ရမယ်နည်းလေးကိုပြပေးရဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါသေးရှင်